ဟုတ်ကဲ့ခင်ဗျာအတူပြီး upper bus ရဲ့စစ်နေဒီကားတိုက်တဲ့ဒီ BFA ပြကွက်လေးဒီဇိုင်းလေးကိုရေးဆွဲမယ်ဆိုလို့ရှိရင်အရင်ဆုံးဒီ download တွေမှာ video ကို download ပြီးသွားလို့ရှိရင် Adobe After Effects CS တွေကိုထည့်ထားလိုက်ပါအဲဆိုဒီမှာ project panel ထဲမှာဒီမှာနှစ်ချက်ထောက်လိုက်ပါလက်ကလေးလေးနှစ်ချက်ထောက်လိုက်ရင်ဒီလိုမျိုးပေါ်လာတယ်အဲ့ဒီမှာဆိုလို့ရှိရင်မိမိက download link မှာ download ထားတဲ့ဒီကား video မှုလေးကိုဒီကို select ပေးပြီးတော့အဲ့ folder လေးသဖွင့်ဖွင့်ပြီး select ပေးပြီးတော့ open ကိုပေးလိုက်ပါ okay အဲ့ဆိုလို့ရှိရင်သူက Adobe After Effects တွေကိုဒီအဲ့ဗီဒီယိုကိုမူကရရှိသွားပြီရရှိသွားပြီတဲ့အခါကျမှဘာလုပ်ရမလဲဆိုရင်အရင်ဆုံး composition တစ်ခုတည်ဆောက်ရမယ်ဒါပေမဲ့တို့တွေကအခုပြုတ်လုံးမဲ့ဒီဇိုင်းကဗီဒီယိုမူပေါ်မှာအခြေခံပြီးတော့ဒီဒီဇိုင်းဆွဲမှာဖြစ်တဲ့အတွက်ကြောင့်မို့လို့ composition ကိုဒီဗီဒီယိုမူရဲ့ composition တိုင်းမဲ့တို့ကရေးဆွဲပေးရမှာဖြစ်တယ်အဲ့တော့ဒီဗီဒီယိုမူကိုဆက်လက်ပေးပါပေးပါလို့ရှိရင်မောက်လေးနဲ့ဖြည့်ပြီးတော့ဒီ composition icon တွေကိုဆွဲပြီးတော့ထည့်ပေးလိုက်ပါ okay အဲ့ဒါလို့ရှိရင်ဒီမှာcomposition တခုရရှိသွားတယ် Adobe Basic စစ်မှာ composition တခုရရှိသွားပြီးတော့အဲ့ဒီ video က composition တွေကို automatic ကိုဝင်လာတွေးလိုက်မယ်အဲ့ဆိုတော့ video လေးကိုကြီးကြီးလိုက်မယ်တစ်ချက်လောက်ရှုပ်ကြည့်လိုက်မယ်တို့ video edit ကဘယ်လိုမျိုးလုပ်ရမလဲဆိုတာကို video လေးကြီးလိုက်မယ် video ပါဆိုလို့ရှိရင်ကားတိုက်တဲ့ပြကွက်လေးဖြစ်တဲ့အတွက်ကြောင့်မို့လို့အရင်ဆုံးတော့ဒီရိုက်ထားတဲ့ video ဒီ game ပေါ့နော်အဲ့ဒီမှာဆိုတော့အပိုင်း၃ပိုင်းခွဲရမယ်အပိုင်း၃ပိုင်းဖွဲရမယ် number 1က background ရှိရမယ် number 2ကကားသွားတဲ့ဗီဒီယိုပိုင်းသွားမယ်နောက်ပြီးသွားလို့ရှိရင်နံပါတ်3ကဒီလူတယောက်ဆောင်တဲ့အပိုင်းပေါ့အဲအဲ့ဒါလေးကိုတို့ကခွခွဲပြီးတော့လုပ်ပြရမယ်အဲ့တော့နံပါတ်1တို့ဘာလို့မဆို background ဆိုတဲ့အတွက်ကြောင့်မလို့ဒီမှာဒီ shape ဒီမှာလူလည်းမရှိတဲ့ကားလည်းမရှိတဲ့ဟာ background လည်းရတယ်ဒါမှမဟုတ်ဘယ်နဲ့ဒီမှာလူနောက်ကဒီဟာ background အဲ့ဒီဟာလေးရမယ်ဒါလေးကိုလူနောက်က background လေးကိုတို့ကယူလိုက်မယ်နော် indicator တန်ကိုဒီနားမှာထားလိုက်မယ်ဒီမှာလူလည်းမရှိတော့ကားလည်းမရှိတဲ့နေရာနဲ့မှာ indicator select ပြီးတော့ keyboard ကနေပြီးတော့control ရဲ့ shape ရဲ့ dl သုံးခုကိုတွဲနှိပ်လိုက်ပါ keyboard ကနေပြီးတော့ control ရဲ့ shape ရဲ့ dl ကိုတွဲနှိပ်လိုက်လို့ရှိရင် indicator တန်ထားတဲ့နေရာက video က click ကပြတ်သွားတယ်ပြတ်သွားတဲ့ခါတော့မှအဲ့တော့မှဒီအနောက်က video ကိုတစ်ချက်ထောက်ပြီးတော့ right click ထောက်ပါ right click ထောက်ပြီးသွားလို့ရှိရင်တို့ဒီမှာ time ကနေပြီးတော့ဒီမှာသွားမယ် freezing frame လေးကိုတစ်ချက်ထောက်ပြီးလိုက်ပါokay အဲ့လို freezing frame ကိုထောက်လိုက်လို့ရှိရင်တို့ဒီအနောက်ကဒီဟာအကုန်လုံးကဘာလဲသူကဓာတ်ပုံအနေနဲ့တတ်မှတ်သွားအဲ့ဆိုတို့သူကဓာတ်ပုံအနေနဲ့တတ်မှတ်သွားတယ်ဒီနောက်ကသူကတတ်ဝင်လှုပ်ရှားမှုမရှိတော့ဘူးသူကဓာတ်ပုံအနေနဲ့ပဲသူကဒီအနောက်ပူတီဗီဒီယိုကအနောက်ကဓာတ်ပုံအနေနဲ့ဖြစ်သွားတယ်နော်ဒါကကြတော့နံပါတ်1အနေနဲ့တို့ဘာလို့ရမလဲဓာတ်ပုံကိုယူရမလဲဓာတ်ပုံလှုပ်လိုက်တာပေါ့နော်ဒီ background လှုပ်လိုက်တာပေါ့အဲ့ဒါကိုသူ့ကိုအောက်လေးကိုဆွဲချလိုက်ပါဒီလိုမျိုးမောက်လေးနဲ့ဆက်လက်ဖိပြီးတော့အောက်ဆွဲချလိုက်ပါဒါလေးခဏသေးလိုက်မယ်သူ့တို့ကနာမည်ပြောင်းမှုအတွက်ကြောင့်သူ့ပေါ်ကို white click ထားအောင်မယ်ဒီဒီမှာ rename ဆိုတာရှိတော့ rename တစ်ချက်ထောက်ပြီးတော့နာမည်ပြောင်းပေးမယ် BACKGROUN ဒီ background ဟဲ့ background ဆိုပြီးတော့တို့ကနာမည်ပြောင်းလာပြောင်းပြီးတော့သူ့ဒီဘက်ကိုဒါဘက်အဆုံးနှီးဆွဲလိုက်တယ်အဲ့ဆိုဒါတို့ဒီမျက်စိလေးခဏပိတ်ကြည့်လိုက်မယ်ပေါ်က video မျက်စိခဏပိတ်လိုက်လို့ရှိရင်တို့အောက်မှာဘာဖြစ်ရင်ဒါကဘာလဲ background ကြီးတော့ background ဆိုတဲ့အတွက်ကြောင့်သူကဓာတ်ပုံအနေနဲ့သူကရောက်နေပြီးတော့တက်ဝင်လှုပ်ရှားမှုမရှိပါဘူးเนาะ okay အပြင်မျက်စိပြန်ဖွင့်လိုက်မယ်မျက်စိပြန်ဖွင့်ပြီးတော့လို့ရှိရင်အပိုင်းတစ်ခုနေတို့ကားအပိုင်းလေးကိုတို့ပြန်ခွဲပေးရအောင်မယ်ကားလာတဲ့အပိုင်းကားရယ်ကားဒီကနေပဲဒီစီအဲဒီစီပဲကားသွားတယ်အဲဒီကကားသွားတဲ့အပိုင်းအဲဒီကကားသွားတဲ့အပိုင်းဒီဗီဒီယိုမှာကားသွားတဲ့အပိုင်းပေါ်ကဗီဒီယိုမှာအဲ့ဒီမှာဆိုသူ့ကိုကားအဆုံးထိပေါ့နော်ကားသွားတဲ့အဆုံးထိကို indicator ထားထားပြောလို့ရှိရင်တို့ဒီမှာ keyboard ကနေပြီးတော့ control ရယ် shape ရယ် dl တွဲနေလိုက်အဲ့ဒါဆိုရင်တို့ select ပေးလိုက်တဲ့ video ကသူက indicator ထားတဲ့တန်းမှာသူကပြတ်သွားတွေ့လားအဲ့ဒီမှာဆိုလို့ရှိရင်ဒီဟာကိုတို့တစ်ချက် select ပေးပြီးတော့ work it out မယ် rename ပြောင်းမယ်ဘာရေးမယ်ဆိုရင် car ကပေါ့အဲကားဆိုပြီးတော့ name ပြောင်းပေးလိုက်တယ် okay အဲ့ဒီမှာဆိုရင်တို့က name ပြောင်းပြီးသွားပြီကား name ပြောင်းပြီးသွားဆိုရင်အဲ့ဒါဆိုတို့ဒီမှာဆိုလို့ရှိရင်တို့ဒီမှာဒီဟာတို့ဒီလူရဲ့တည်ဆောက်မှုပိုင်းရောက်သွားပြီလူရဲ့တည်ဆောက်မှုပိုင်းရောက်တော့အဲ့ဒီ video လေးတို့အရှိလေးကိုဆွဲထားလိုက်မယ်ဒီရှိအနီကတန်ရမထားဒီရှိလေးဆွဲတာလူရဲ့တယောက်ဆောင်မှုပိုင်းအဲလူရဲ့တယောက်ဆောင်မှုပိုင်းမှာအဲဒီထိမှလူကဆလာအဲလာဆလာတဲ့အတန်တန်ထိမှအင်ကန်ဒီဆွဲလိုက်လူမျိုးလေးဖိဆွဲလိုက်ဒီမှာဆိုရင်လူကဆလာမယ်အဲဒီနာမဒီလိုမျိုးလေးချိန်လိုက်တယ်အဲလူကဆလာပြီနော်ဒီမှာတော့လူကဆလာတယ်လူဆလာပြီတဲ့ခါမှာသူရဲ့တယောက်ဆောင်မှုပိုင်းကိုကြည့်လိုက်မယ်သူဘယ်နာဘယ်ကနေဆခုံလိုက်တယ်ကြည့်လိုက်မယ်ဆပြီးတော့သူရက်လိုက်မယ်အဲဒီကနေဆလာအဲဒီမှာတော့သူဒီကနေဆပြီးတော့ဒီနာမအဲကားတိုက်သူလန့်သွားတယ်ပေါ့လန့်သွားတဲ့ခါမှာသူအဲ့လိုခုံလိုက်တဲ့ခါမှာကားသူဂျုံးသူဂျုံးလိုက်တာအဲဒီနားလေးနော်
အဲ့တော့ဒီနားလေးမှာအဲ့ဒါနားမှာအဲ့ဒီနားမှာအဲ့လားအလားတရားပဲနော်အဲ့နားတန်းနားမှာဆိုရင်သူ့ဘူတို့ကဒီဟာကိုတို့ကလွင့်နဲ့ကြိုက်တာမျိုးတို့ကရိုက်ပြအဲ့တော့ဒီကောင်လွင့်နဲ့ကြိုက်တာလို့ဘူတို့ကြောင့်မို့လို့တို့ဒီကောင်မတ်နဲ့ဆက်လက်ပြီးတော့မှသူ့ဒီဓပုံလေးကိုပဲယူလိုက်မယ်ဒီလူရုပ်လေးပဲယူလိုက်မယ်လူရုပ်လေးကိုယူလိုက်တဲ့ခါမှာသူ့အနောက်ကဒီ image ကြီးကမကျန်သေးဘူးဆိုကျန်နေခဲ့တယ်တို့ဒီမှာ background ရှိတဲ့အတွက်ကြောင့်ဟုတ်လားအဲ့တော့သူ့ကိုဒီ video ကိုတစ်ချက်ထားပြီးသွားလို့ရှိရင် keyboard ကို control ရဲ့ share dial ကိုနှိပ်လိုက်ပါနှိပ်ပြီးပြတ်သွားတယ်ပြတ်တဲ့အချိန်မှာ indicator တန်းကိုအဲ့ဒီပြတ်တဲ့နေရာတန်းမှာထားထားပြီးတော့မလောက်အောင်နော်အဲ့ဒီပုံမှာတို့ပါတော့မယ် rate ထောက်မယ်အဘိတိုင်းကနေပြီးတော့ freezing frame သတ်မှတ်လိုက်တယ်အဲ့ဒါဆိုရင်တော့ဒီအနောက်ကခုနလှုပ်ရှားမှုကဓာတ်ပုံကြီးကလှုပ်ရှားမှုမရှိတော့ဘူးတွေ့လားအဲ့ဒါအောင်မှာတို့ဒီဓာတ်ပုံလေးကိုတို့က mask လေးပေးပြီးတော့တို့က position လေးရဲ့နောက်လွှင့်ပြလိုက်မှာဆွဲထုတ်လိုက်ရင်ကားလွင့်သွားတယ်ဗောအဲ့ကြိုက်တာလေနော် okay အဲ့ဒီမှာဆိုလို့ရှိရင်တို့ဒီကောင်ကိုဒီဟာကိုတို့တစ်ချက်ထောက်ပြီးတော့နည်းနည်းသူ့ zone လေးနည်းနည်းချဲ့ထားလိုက်မယ်ကွာ zone 200လောက်ထားလိုက်မယ်ထားပြီးတော့လို့ရှိရင် keyboard က speed bar လေးကိုခေါ်လိုက်လက်ပုံစံလေးပေါ်လာတယ်ဖိထားလိုက်ရင်ဖိပြီးတော့လူလေးရွှေ့တယ်အဲ့အဲ့ဒီတော့မှပန့်တူလေးယူမယ်ပန်ဒူလေးယူပြီးတော့တို့ဒီမှာသူ့ကိုသူ့ကိုဒီကနေတို့ mask နဲ့လိုက်ပြီးတော့မလုပ်မယ်ပန့်ပေးမယ်။ဘာဖြစ်လို့လဲဆိုတော့တို့ကဒီလူရဲ့လူပုံတန်းလေးလွင့်သွားတဲ့ပုံတန်းလေးလူယူကျင်လာဖြစ်တဲ့ကြောင့်နော်။အားလုံးပဲနားလည်လိမ့်မယ်နော်။အဲ့ဒီမှာဆိုရင်တို့လူမျိုးလေးပဲလိုက်ပြီးတော့သူ့ကိုတို့က mask ပေးမယ်။okay i being to dvd d physics frame လောက်လာတဲ့ဟာကိုချက်ထောက်ပြီးတော့ keyboard က m ကိုထောက်လိုက်ပါပြီး mask ပေါ်လာနော် mask ပေါ်လာခါမှာ mask ကိုတို့ကဒီနားလေးထောက်ပြီးတော့ဒီမှာ feather လေးနည်းနည်းလေးတို့က short လိုက်မယ်အဲနည်းနည်း short လိုက် okay feather လေး၈လောက်ထားလိုက်အဲဆိုဝါးပါနော် okay အဲ့ဘယ်တို့ဒီမှာဒါလေးဇွန်းပြန်သေးလိုက်မယ်သေးပါလို့ရှိရင်တို့ဒီမှာသူ့ကိုကားတိုက်တဲ့ပုံတံတို့ကလောက်ကမှာဖြစ်တဲ့ကြောင့်မို့လို့တို့ဒီမှာကားကနေဒီကိုလာပြီးတော့တို့ဒီမှာအဲအဲ့ကြတာနော်အဲအဲ့ဒါလေးကိုတို့ကလွင့်အောင်လောက်ပါလွင့်အောင်လို့ပို့တော့ကြောင့်မခဏလေးကားကိုဒူဒီနာကိုထားအောင်မယ်ကားကိုဒူဒီနာထားပြီးတော့ကားဒီကားဗီဒီယိုမှုအပေါ်ဆွဲတင်လိုက်မယ်ဆွဲတင်ပြီးတော့ဒါလေးကိုဒီလိုမျိုးလေးဆွဲလာလိုက်မယ်ဆွဲလိုက်ကားသွားတဲ့ကားဒီမှာသူ့ရဲ့တယောက်ဆောင်မှုနဲ့ကားသွားတာနဲ့တို့ကအံဝင်ညာဖြစ်အောင်လုပ်ရမှာလားတို့ကဒီမှာအဲ့ဆိုရင်လူကအလူကဒီမှာအဲ့ဒါသူတို့ကားသွားတဲ့တန်းနဲ့သူ့ဟာလည်းတယောက်ဆောင်မှုလုပ်ဖို့အတွက်ကြောင့်မလို့ကားကိုအဲ့ဒီဟာလေးကိုအလဲထားလိုက်တယ်နော်ဒီလေမှုထားပြီးရင်ကားဒီနားမှာအဲ့ဆိုတော့ကားကိုတို့အရင်ဆုံးပါလို့မယ် mask နဲ့အရင်ဆုံးပေးလိုက်မယ်ကွာကားကိုတစ်ချက်ထောက်ပြီးတော့တို့ဒီမှာကားကိုတို့ mask နဲ့ပေးမယ် mask နဲ့ပေးထားလိုက်မယ်နော်အဲကားရဲ့အဲကားရဲ့တဘောတရားလေးကိုတို့ mask လေးနဲ့ပေးထားလိုက်မယ်okay တို့လေး mask ပေးထားလိုက်ခွဲထားပေးလိုက်မကအဲ့ဒါကားပတ်ချန်လာတွေ့ရနော် okay အဲ့ဒီမှာဆိုကားကလည်းတို့ဒီမှာ mask လေးကိုသူ့ feather လေးနည်းနည်းဝါပေးလိုက်အောင်လို့ကွာဒီမှာ keyboard က m ကိုထောက်လိုက်မယ် m ကိုထောက်ရင် mask ပေါ်လာတဲ့အမဒီနားလေးထောက်ပြီးတော့တို့က feather လေးမှာလည်းသူ့ကိုနည်းနည်းလေးဝါပေးလိုက်အဲ30များပါမယ်20လောက်20လည်းများတယ်20များတယ်ဆိုရင်ရှော်မယ်9လောက်အာ9ဆိုမရပါဘူး20okay အဲ့လောက်ဆိုရပြီနော်20 30လောက်ထားလိုက်မယ် okay အဲ့ဒီမှာဆိုရင်ကားလာမယ်တို့ကားလာတဲ့သဘောတရားကိုတို့ကပါ mask ပေးဖို့တော့ကြောက်မလို့တို့ဒီနေရာမှာ key frame သတ်မှတ်ကားလာမယ် mask ပတ်မှာ key frame သတ်မှတ်ပေးရတယ်အဲ့တော့မတူတစ်ချက်ထားမယ်ကားတွေကဒီနားကနေစပြီးတော့ mask ကိုသတ်မှတ်မယ် mask ပတ်ကိုတစ်ချက်ထားမယ်ထပ်ပြီးတော့ဒီမှာလွတ်တဲ့နေရာလေးချက်ထောက်ပါနောက်ပြီးဗီဒီယိုချက်ထောက်လိုက်ထောက်ရင်ဒီလိုမျိုး point လေးပဲအဲ့ဒါမှတို့ point လေးတွေတို့ကဘာလုပ်မလဲ shot keyboard ကနေပြီးတော့ဘာထောက်အောင်မယ်ဆိုရင် paste down ဆိုတာရှိတယ် paste down ဆိုတာရှိတယ်ဒါမှမဟုတ် indicator ကိုဖြည်းဖြည်းချင်းရွှေ့လဲရတယ်ကိုကရွှေ့လို့အဆင်မပြေဘူးဆို paste down လေးထောက်ပြီးတော့တို့ကရွှေ့ပါမယ် keyboard ကနေပြီးတော့ဘာထောက်လဲ paste down နော် paste keyboard မှာ pass pag p d o w n ဆိုတဲ့စာသားလေးလိုက်ရှာလိုက်ပါ paste down ကိုလိုက်ချပြီးတော့တို့ကဘာလုပ်မလဲဆိုရင်လိုက်ပြီးတော့ထောက်ပေးရမယ်။သူကကြတော့ key frame တစ်ခုချင်းစီကိုသူကအလုပ်လုပ်တာကိုပြပါမှာ
တို့ကဒါကြတော့ကားကိုဒီဗီဒီယိုပေါ်မှာပေါ်သေးခြင်းတဲ့အတွက်ကြားပတ်ချောင်းဗီဒီယိုစစ်မှာပေါ်ခြင်းတဲ့ကြောင့်မို့ကားကိုတို့ကကီးတက်မှတ်ပြီးတော့တို့ကအလုပ်လုပ်ပါတယ်နော်အဲ့လိုလေတမတ်ပါလားအဲ့ဒီမှာမတရုတ်ဆောင်နဲ့တရုတ်ဆောင်ဗီဒီယိုနဲ့ဟိုကလည်းတို့ကဘာလို့အောင်မလဲအန်ဝညာကြည့်အောင်တို့ကဘာလို့အောင်မလဲပြန်ပြီးတော့ချိန်ပေးရအောင်မယ်နော်အဲ့ဒါလေးကြံနေသေးတယ်အမကကားရလို့ရှာမှုတို့ကအရင်ဆုံး must ပေးတာအဲ့လိုမျိုးလေးတို့ကဘာလုပ်မယ်ဆိုရင်ဖြည်းဖြည်းချင်းစိတ်ရှိရှိလေးနဲ့တို့ကလှုပ်ရအောင်နော်အဲ့ဒီမှာဆိုရင်ဒီလိုမျိုးလေးဖြည်းသွားသွားပြီးတော့သူ့ကိုတို့ကပေါ်အောင်လှုပ်ရအောင် Okay အဲ့တော့မှသူဒီပြာကိုဒါလေးဆွဲထုတ်လိုက်လေးရပါပြီဆုံးနေရပါပြီဆိုရင်เนาะ Okay အဲ့ဒါဆိုလို့ရှိရင်အခုဒီမှာဆိုရင်ဒုလွတ်လာရဲကြီးတယ်ပြီဆိုရင်ကားလို့သွားတယ်เนาะ Okay အဲ့ဒီမှာဆိုရင်တို့ကားနဲ့လူနဲ့ကတို့ကဘာဖြစ်လဲဆိုရင်အံဝင်ကြားကြည့်လာဆိုမဖြစ်ဘူးเนาะလူနဲ့အဲ့ဆိုတို့အံဝင်ကြားဖြစ်အောင်ဆိုရင်ပြန်ပြီးတော့ဘာလုပ်မလဲချိန်ပေးရမယ်ချိန်ပေးမှုအတွက်ကြောင့်မလို့ကားဟာကားကီးတက်မှတ်တာအတွက်အတိုင်းမထားထားပြီးတော့တို့ဒီမှာလူဆိုလို့ရှိရင်တို့ကဘာလုပ်မလဲဆိုရင်ဒီကောင်ဒီလူနှစ်ခုကိုတို့ကဘာလုပ်မလဲဆက်လက်ပေးမယ်တချို့တော့ control ဖိရဆက်လက်ပေးမယ်လူတို့ကနည်းနည်းလေးပြင်းပြထားပါရမယ်အဲဒီနားမှာကားအဲ့တော့ကားကိုလည်းနောက်ဆုံးမယ်ကားကိုရှင်းနေတူးမယ်အဲ့ဒီမှာကားအဲ့ကားဒီကလာပဲလူကဒီကခေါ်အဲ့အိုက်ကားကနည်းနည်းပြန်နောက်ဆုံးမယ်ကားကိုအဲ့နားထားမယ်အဲဒါနော်အဲကိုင်တာဒါ okay နော်ဒီမှာဆိုရင်ကာတိုက်တဲ့ဟောသူလွှင့်ပါမယ်ဒီလိုမျိုးကာတိုက်တာအဲကိုင်ရနော်အဲ့ဒီမှာဆိုသူတစ်ချက်ထောက်ပြီးတော့ဘာလုပ်မလဲကီးဘုတ်ကပီကိုထောက်ပါပီကိုထောက်ပြီးတော့တို့ဒီမှာ position ကိုကီးသတ်မှတ်မယ်နောက်တစ်ခုကီးဘုတ်ကနေပြီးတော့ R ကိုထောက်ပါ rotate မှာတို့သတ်မှတ်မယ်သတ်မှတ်ပြီးကီးဘုတ်က U ထောက်လိုက်အဲဆိုရင်တို့ဒီမှာကီးနှစ်ခုဝင်သွားပြီးဝင်ပြီးသူ့ကိုနည်းနည်းလေးကိုက် paste down ကိုပဲထောက်မယ်ထောက်ပြီးတော့သူ့ကိုဒီဟာကိုတစ်ချက်ထောက်ပြီးတော့တို့ဘာလုပ်မလဲဆိုရင်selection 2ကိုယူမယ် selection 2ယူပြီးတော့တို့တို့ကသူ့ကိုနည်းနည်းလေးအဲ့ဆိုရနော်တစ်ချက်ထောက်မယ်သူ့ကိုနည်းနည်းလေးနောက်ဆုပ်ပေးမယ်အဲ့နောက်ဆုပ်လိုက်မယ်နောက်ပြီး rotate လေးနဲ့တို့ကဒီမှာဒါလေးနဲ့ဒီဟာလေးနဲ့ rotate အတွက်ဒီလေးဆောင်းလိုက်မယ် okay အဲ့ပြီးတော့မှသူ့ကိုနောက် pad down တစ်ချက်ထောက်မယ်နည်းနည်းနောက်ဆုပ် sorry နော်ဒီမှာမလောက်အောင်ဒီမှာတစ်ချက်ထောက်ပြီးတော့သူ့ကိုနည်းနည်းလေးမလုပ်မယ်နောက်ဆုပ်မယ် button လေးကိုထောက် sorryဒီမှာဆိုရင်သူ့တစ်ချက်ထောက်ပြီးတော့သူ့ကိုတို့ကနည်းနည်းလေးဟို position လေးနဲ့နည်းနည်းနောက်ဆုပ်လိုက်အဲဒါလေးနဲ့နည်းနည်းနောက်ဆုပ်လိုက်မယ်နောက်တစ်ခု pay down ထောက်မယ်နည်းနည်းနောက်ဆုပ်မယ်နောက်တစ်ခုနည်းနည်းနောက်ဆုပ်မယ်ဒါကြတဲ့တို့ကားနဲ့ဟိုသူက animation ပြောင်းတို့ကလိုက်ပြီးတော့ညီပေးတာနော်ဒီ video ဒိုကူနာက must ပေးထားတဲ့ဓာတ်ပုံကိုနော်အဲ့တော့မှ rotate လေးနဲ့နည်းနည်းဆောင်းလိုက်မယ်okay အဲ့ဆိုရင်ဒီမှာဆိုရင်သူကအဲ့လိုကားတိုက်ပါနော်အဲ့ဆိုဒိုးလို့လာရေကြီးလိုက်မယ်မာအစိမ့်ကြီးသွားလာဆောက်ပြီးလိုက်ပါအစိမ့်သွားပြီးတော့အိုင်ရာမဆပြီးတော့ကားလာမလို့ညွွန်းအာအဲ့လိုတိုက်ပါနော်ကာဒီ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 အော်တယ်ဒါပေမဲ့ तू आ မကြည့်တဲ့ခါမှာကြိုက်တိုက်ပြီကာလာဒီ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 ဒုံအဲအဲ့လိုမျိုးလေး तू आ လုတ်ပြီးတယ်ဒါပေမဲ့တို့ဒီမှာကားပေါ်တဲ့ခါမှာကားပေါ်တာမှာတို့ဒီမှာဆိုနည်းနည်းလေး तू overcity လေးရှော့ပေးမယ်တစ်ချက်ထောက်မယ်ကီးဘုတ်ကတီကိုထောက်မယ် overcity မှာနောက်အနည်းနောက်ဆုတ်လိုက်မှာကားကို तू आ must နဲ့ तू overcity ကို तू आ ရှော့လိုက်တာမရှော့လေရကိစ္စမရှိဘူးเนาะဒါတော်တော်နဲ့လုပ်ကြည့်လိုက်တာကားဒီဇိုင်းပုံမူတည်ပြီးတော့တို့ကနည်းနည်းရှိုးလိုက်တာ
ကားလာပြီကားလာပြီကားလာပြီဒွိုင်းတဲ့ပါเนาะโอเคအဲဆိုလို့ရှိရင်အားလုံးပဲဒီကားတိုက်တဲ့ design လေးကိုရလိုက်မယ်เนาะအဲဒီမှာဆိုရင်သူဘယ်ဒီအစုံလဲကြည့်လိုက်မယ်ဒီဒီအစုံဆိုရင်ဒီမှာဒီအနောက်က composition ဒါလေးကိုဒီလိုမျိုးဆွဲကျင်းလိုက်မယ်ဆွဲကျင်းပြီးလို့ရှိရင် rectangle ထောက်မယ် time composition to area လေးကိုတစ်ချက်ထောက်ပေးလိုက်โอเคအဲဆိုရင်ဒါဆိုပြီးပြီအဲဆိုဒုလိုလိုက်ကိုအစုံကြည့်လို့ရပါပြီကြည့်လိုက်မယ်အမသွားမယ်သွားမယ်ကားလာတယ်ကားလာတီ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 ကားလာပြီဒွိုင်းကြိုက်ပါပြီနော်โอเคအဲ့ဒီကားတာလေးကိုအားလုံးပဲရလိုက်မယ်မျောလိုက်မယ်ဒီမှာကားလာချင်းမယ်ဆိုလို့ရှိရင်ကားလာကိုရရက်ကေထောက်မယ်နီယူမှာအဂျက်စမင်းလေးရလေးကိုရွေးထားပေးလိုက်ပါရွေးပြလို့ရှိရင်အဖက်မှာကာရိုဂရက်ရှင်မှာကာဗန်ကိုသွားမယ်ကာဗန်သွားပြီးတော့သူ့ကိုဒူကားလာလေးတင်ပေးမယ်အဲ့တော့ race green မှာနည်းနည်းလေးစိမ့်ပေးလိုက်မယ်အဲဟုတ်ပါလို့ရှိရင်သူ့ဒီယာမှာဆိုရင် blue မှာနေဒီပေါ့အဲအိုက်ကင်လိုက်ထားပဲနောက်တစ်ခုနေနဲ့ red မှာလည်းနေတင်လို့ရပါတယ်နည်းနည်းလေးပေါ့အရာလေးတွေ okay ဟုတ်ပါလို့ရှိရင် fat မှာ calculation မှာနောက်ပြီးလို့ရှိရင် level ကိုသွားမယ်သွားပြီးရင်သူ့ဒါလေးကို copy ဆက်တင်ပေးလိုက်ညှိပေးလိုက်တယ်အဲဒါ color လေးပေါ့နော်ကိုကြိုက်နေတဲ့သူတို့ကောင်ကိုချိန်လို့ရရနော်နောက်တစ်မှာစိမ်းရောင်လေးကိုတင်ပြီးရုံးမယ်အဲအဲ့ဒါဆိုတို့လိုက်ကြည့်ကြည့်လိုက်မယ်โอเคเนาะအဲ့ဒါဆိုရင်ဒီဒီဇိုင်းလေးကကားတိုက်တဲ့ဇိုင်းလေးတို့အစိမ်းနဲ့သွားတဲ့ဒီဆော့ပေးပါဒါရင်းတာလို့တဲ့ကိုအစိမ်းနဲ့ဆော့ပေးပါသူကဗီဒီယိုကြည့်လို့ရမှာเนาะအဲ့ဒါလေးတည်ထားအောင်เนาะအလူပြားပဲဆစ်ဆစ်ကအဲ့ဒီအာနေချက်ပေါ့เนาะအဲ့ဒါတစ်ခုပဲရှိပါတယ်ဒိန်းတလားကားလာတဲ့ခါမှာသူကမလာအမဆောင်းအဖက်ကိုလက်ထည့်ထားပေးမယ်ဆောင်းအဖက်မှာလည်းတီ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 ဆိုអော်ပြီးတော့ကားဒိန်းဆိုတာโอเคเนาะအဲ့ဆိုလို့ရှိရင်ဒီ run လေးကိုကြည့်ရှုနေကြတဲ့လူကြီးများအလုံးတို့ဒီကားတိုက်တဲ့ဒီ video of ကြောက်ွက်လေးကိုရရှိလိမ့်မယ် video အလှပြောက်ွက်လေးကိုရရှိလိမ့်မယ်လို့ညွှန်လင်းပါတယ်ခင်ဗျာအဲ့ဆိုလို့ရှိရင်ဒီ video နဲ့နီလင်းဒီ video နဲ့နီလင်းတို့ဟိုနားမလဲမှုများရှိခဲ့ပါက comment မှာလည်းမေးနိုင်ပါတယ် message မှာလည်းလာရောက်ပြီးတော့မေးနိုင်ပါတယ်ခင်ဗျာဒီ3လပိုင်းဒီတရနေ့စပွေမဲ့တတိယကြိမ်မြောက် online သင်တန်းကိုလည်းမိမိအား video ဒီဖြစ်တဲ့ designer တွေကိုစိတ်ဝင်စားလဲဆိုလို့ရှိရင်လာရောက်သင်လေ့လာဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ3လပိုင်း